Okay, Shin. Tui bare, tengah jeni ale pio pia jare. No, Google ni jare lo back comment ni bare. So, yang kau ni tengah macam, jump bulu dah mahal, bo. No, di lo macam tengah busur le hamil sekarang. No, Google ni tui nara. Tapi, adi tu le pihin si ale malu le, biar pihin bulu le UH masih, bo. So, tapi dah ga dah UH sih sih lo dah le, no. UH sih sih tak kai ke, bo marga program le. ก็ว่าจะชงด้วยแหละมาเข้าใจด้วยจังมือบ่เนาะสบีด้วยไต่ไข่ด้วยเลยไต่ไข่บ่แต่บาบิโอยามเลยสุดหรอลูกก็ใส่เนื้อไปใส่เนื้อเลยแต่พอเจ้าจะชงเสียจริงเราไต่ไข่ได้สิเลยเมื่อปลุกยามเลยอืมไอ้ลมอยู่ซ้อนหน้าบิโอแต่ลมอยู่ไม่ยี่ยวเว้นไต่ไข่ได้สิเดี๋ยวลูกตาเลยน้าเลยเลยลูกเรียเลยน้าเลยเลยไอ้ยี่เช่นบ่แต่พอเจ้าปลุกน้าเลยเลยสุดหรอลูกตู้ตู้ยาวเย่ตู้ตู้ยาวเช่นสิเย่ไอ้ที่เตียนเนี่ยไปใส่
သူတို့ကလှုပ်ခဲ့တာဆိုတော့လေကိုရီးယားဘာမှမယူရွယ်ဖဲဘူးပေါ့နော်ပြောချင်းတာတစ်ခုပဲရှိရဲအခုလိုဝေဖန်တိုက်ခိုက်တဲ့လူတွေစီကပတ်စံနဲ့ပတ်သက်ပြီးတော့လေတပြားစုတပြားမှယူသုံးထားတာမရှိတဲ့အတွက်ကြောင့်မို့လို့ကိုရဲ့မေတ္တာစေတနာတက်တက်အဖြူရောင်တက်တန့်ကိုအယောင်လာဆိုးတာဆိုတော့ကြိုက်တလောက်အယောင်ဆိုးလို့ရတယ်သူ့ဘက်ကတိုက်ခိုက်စရာဘာမှမရှိဘူးဟုတ်ကဲ့ပါဒီလိုပြောလာတဲ့အချိန်မှာတော့ဒါစားရဲ့ပြိတ္တပေါ့နော်စားကတော့ယက်တီလေးရဲ့ပြိတ္တတချို့ကနာကြတယ်စားဘက်ကနေပြီးယက်တီပြီးတော့ဖြည့်ချင်းချက်လေးဒါစားကိုစားပေါ့နော်သူတို့ကလည်းပြီးကျင်တာလေးလည်းရှိရပေါ့နော်စားကိုချစ်တဲ့လူတွေပြိတ္တတွေတော့စားဒီဖြည့်ရင်းနဲ့ပတ်သက်လို့ရှိရင်ဟိုဖြည့်ဆက်ပြီးတော့ပြောချင်တဲ့အရာလေးပေါ့နော်နောက်ပြီးတော့သူတို့ကလည်းစိတ်ကူနေရတယ်လည်းရှိတယ်ဆိုတော့လေဟုတ်ဆရာဆောင်ဦးရေလို့လူတိမများခင်ကလေးရရောအခုလူနည်းနည်းလူတိလာတဲ့အချိန်ကရောကို့အကြောင်းကိုတိသွားတဲ့လူတွေမတိတဲ့လူတွေရှိရပေါ့နော်ဆိုတိတဲ့လူတော်တော်များများကကြတော့ကို့ဘက်ကနေအယမ်းနာကြတယ်ပေါ့နော်ဘာဆိုဆရာဆောင်ရဲ့တလျှောက်လုံးမှာတစ်ဖက်သားကိုနစ်နာအောင်ဘာမှမလုပ်ခဲ့ဘူးဒါအချိန်ပြောလို့ရတယ်တစ်ဖက်သားကိုနစ်နာအောင်လုပ်ခဲ့ရဲဆိုတာဘာမှမရှိဘူးပေါ့နော်ဆိုတော့တစ်ဖက်သားစီကနေပြီးတော့အကျူးအမြတ်ကို့ကမပေးဆက်ထားဘဲနဲ့အလကားနေနဲ့ပတ်စံတပြားမှမယူခဲ့တဲ့လူအဲ့လိုမျိုးလူပေါ့နော်ဆိုတော့ကိုယ့်အကူအရန်ကောင်းတယ်လို့မပြောချင်ပါဘူးဘာဆိုတော့ကိုကလည်းအားနေတဲ့အချိန်အဓိကတော့လူကဖျားနဲ့ဖက်တွယ်ပြီးနေရမှာနော်ကိုလည်းအားနေတဲ့အခါမှာဖျားတရားအားနေတာရှိရဲ့လူမှုရေးအားနေရရှိရဲ့အဲ့လိုမျိုးပေါ့စိတ်ကောင်းမထားနိုင်တဲ့အချိန်တွေရှိရဲ့ပေါ့နော်အဲ့လိုမျိုးအချိန်တွေမှာဆိုကိုကလည်းအချိန်ချင်းကြရှုံးရတာပဲလေဒါမဲ့ဘယ်လိုပြောရမလဲကိုဘက်ကကိုကြရှုံးနေတဲ့အချိန်ပေါ့ကိုဝမ်းနည်းနေတဲ့အချိန်ဆိုရင်ပူပြီးတော့တိတာတယ်ဘသူကကိုကိုပူချစ်တယ်လဲပေါ့နော်ဘသူကကိုဘက်ကပူနာတယ်လဲဘသူမှဝမ်းရံပေးပါအောင်အဲ့လိုမပြောဘူးပေါ့နော်ဘသူကကျွန်မအဲ့လိုဖြစ်ပါတယ်ဘာညာမပြောဘူးဒါမဲ့တချို့ကြတော့ကိုကိုလည်းဖုန်းတွေလမ်းဆက်ပြီးတော့စိတ်ပူပေးကြတယ်အရန်နေဘောလို့ပျော်နေတာပဲမြင်ချင်တာပဲနော်ကိုပျော်နေတာပဲမြင်ချင်တဲ့လူတွေကိုစိတ်ချမ်းသာတာပဲမြင်ချင်တဲ့လူတွေကြတော့ကိုတကယ်ချစ်တဲ့လူတွေပေါ့နော်ကိုတကယ်ချစ်တဲ့လူတွေကကိုကိုအဲ့လိုမျိုးအပုတ်ချတာဝေဖန်တာပုတ်ခတ်တာတွေမလုပ်ဘူးအဲရုံမာတဲ့စိတ်လည်းသူတို့မှမရှိဘူးကိုကသူ့အပေါ်မှာအကောင်းလည်းမလုပ်ထားဘူးမကောင်းတာလည်းမလုပ်ထားဘူးဒါမဲ့ကိုကတကယ်ချင်းနေတဲ့လူကြီးဆိုရင်ဟိုအမေရိကကနေတငငချင်းတယောက်ဆိုရင်လေတတိလေးတည်င်းတစ်ခုကြားပြီဆိုရင်လည်းအဲ့လိုမျိုးမနေနိုင်ဘူးအဲ့လိုပြောပြပြီးရင်ဒီမလေးရှားကနေလည်းအဲ့လိုမျိုးအမတွေရှိရပေါ့နော်သူတို့အမတွေဆိုရင်လည်းအဲ့လိုမျိုးညီမရေညီမဆိုတခုခုဖြစ်ပြီဆိုရင်လည်းအမတို့ကမနေနိုင်ဘူးရယ်သမင်းလည်းမစားကြတော့ဘူးတဲ့အဲ့လိုမျိုးလေးပေါ့နော်ဆိုသူတို့စိတ်ကိုတကယ်ပဲချစ်တယ်တကယ်လည်းကြီးစုတင်တယ်လောကမှာအဲ့လိုမျိုးတစ်ဖက်သားအတွက်နာပြီးတဲ့လူတွေကအရန်ရှားတယ်ပေါ့နော်သူတို့လည်းမြတ်တာပူတယ်စုလည်းတောင်းပေးပါတယ်ဆက်ပြီးတော့လည်းစာဆောင်ဘက်ကနေဆိုရင်တော့စင်ချင်ပူပဲရှိရပါတော့ဟုတ်လူတိုင်းကိုအခုစိတ်နဲ့မတူဘူးဆိုတာမျိုးပဲရှိရတာပေါ့ဟုတ်အဲ့တော့ဘာမှမပြောရှိမှာဒီတပ်ပုံရိုက်တဲ့ဒါတွေ live လွှင့်တာတွေကတပ်ပုံကတပ်ပုံမဟုတ်ဘူး live လွှင့်တဲ့နေရာနဲ့ screenshot ရိုက်ထားတဲ့ပုံတွေပါဟုတ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီဘေးမှာလူတစုရှိရယ်လူတစုရှိရယ်အဲ့ဒီလူတစုကအကုန်လုံးတီးတဲ့အတွက်ကြောင့်မလို့တို့ကတို့ comment တွေမှာလည်း live ဖြည့်ရှင်းနေကြတာပဲဟုတ်စာကအမျိုးမျိုးရေးလို့ရတာလေဥပမာပြောမယ်ဆိုကြောက်စိမ့်တစ်လုံးကအရန်ကောင်းတဲ့ကြောက်စိမ့်တစ်လုံးကိုဘေးရလူတွေကမကောင်းပါဘူးအတုပါလို့အထဲမှာသွားတိုက်စေးတွေထည့်ထားပါတယ်လို့ပဲပြောသူကအစ်စ်ကအစ်စ်ပဲဟုတ်တယ်နော်ကြိုက်တယ်လို့ပုတ်ခတ်လို့ရတယ်ဘာမှဖြစ်မိသားစုကအကုန်တည်တယ်အဆဆုံးတည်တယ်ကိုယ့်ရဲ့စိတ်ကိုလည်းတည်တယ်သူတို့ဖြစ်သွားတဲ့အကြောင်းအရာတွေလည်းအဆဆုံးတည်တဲ့အခါကျတော့သူတို့က
မဖြစ်ရှင်းခိုင်းဘာမှလည်းမပြောအပြစ်လည်းမမြင်ဘူးဘာမှလည်းမပြောဘာမှလည်းမဟုတ်တဲ့ကိစ္စတွေဆိုတော့လေเนาะစူတောင်းပြီးပါတယ်ဘာလို့ဘာဖြစ်လို့လဲဆိုတော့လေလောကကြီးမှာအရေးကြီးတာတစ်ခုကလို့စာဆောင်ကိုပုတ်ခတ်ဖို့မဟုတ်ပါဘူးလို့ကိုမိဘကိုလေးစားရမယ်မိဘကိုချစ်ပါဖယားကိုချစ်ပါလို့ပြောချင်တယ်ကိုကဘာဘာသာပဲကိုယ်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 ကိုဗုဒ္ဓဘာသာခရစ်ယာန်Hindu အစ္စလာမ်ရတယ်ကြိုက်တဲ့ပါတာကိုကိုကွယ်ကိုကိုကွယ်တဲ့ပါတာကိုအုပ်ထိပ်ထားရမယ်ဖျားကြိုက်လားမကြိုက်ဘူးလားပြီးရင်ကိုကရောဖျားနဲ့လမ်းလျှောက်တလားဒါမျိုးလည်းရှိရဲ့ပြီးရင်လူဆိုတာဖျားပန်ဆင်းထားရလေနော်ဖျားအဲသူ့ဟန်နဲ့တူရှိရဲ့သူ့တန်ဖိုးနဲ့တူရှိရဲ့လူတယောက်ကိုတန်ဖိုးမရှိပါဘူးလို့ကိုဖက်ကပုတ်ခတ်ပိုင်ခွင့်မရှိဘူးဒါကကိုကြီးကိုအလုံးမဟုတ်ဘူးပုတ်ခတ်တယ်သူများကိုမကောင်းတယ်ပြောမကောင်းပြောတယ်ဆိုတာအရန်ကြောက်စရာကောင်းတယ်အလို့ဟုတ်တယ်အဲအကြောင်းမို့လို့တစ်ဖက်သားကိုလေပြန်ပြီးပြောတယ်ဆိုတာတစ်ဖက်သားကိုလေပြန်ပြောလိုက်တဲ့အချိန်မှာတစ်ဖက်သားကိုနာအောင်ပြောရမှာ哦ဆိုအဲ့လိုလည်းမပြောချင်ဘူးတစ်ဖက်သားကိုလေကိုကြောင့်မို့လို့စိတ်အနှောက်အယှက်လည်းမဖြစ်စေချင်ဘူးဘာလို့လဲဆိုတော့လေတစ်ခုခုလှုပ်လိုက်တဲ့လူတွေကလည်းပြန်ခံရတဲ့အခါမှာအရန်ကြောက်စရာကောင်းတယ်ရုံမာတယ်ဆိုတာကလည်းရုံမာတာနဲ့မပြီးတော့ဘူးပြန်ခံရတဲ့အခါမှာအလူးလိုက်ပြန်ခံရတတ်တယ်ပေါ့နော်အဲ့ဒါကြောင့်မို့မကောင်းတဲ့စိတ်ကိုလုံးဝမမွေးတာအကောင်းဆုံးပဲလို့ဆရာဆောင်ကိုကြိုက်တယ်လို့ပုတ်ခတ်ကြိုက်တယ်လို့ကြာရှုံးအောင်လှုပ်လို့ရတယ်ဒါပေမဲ့ပြန်သူပြန်သူတို့ပြန်ခံရတဲ့အခါမှာသူတို့ပဲခံရမှာလေဆရာဆောင်ကသူတို့ပြောပြီးရင်ပြီးသွားပြီအခုလဲသူတို့ပြောပြီးသွားရင်တော့ခံရပြီးသွားရင်ပြီးသွားပြီဒီထက်ခံရစရာအကြောင်းမရှိဘူးဘာမှမရှိဘူးစာဆောင်ကမကောင်းတဲ့မိမပါပဲပြောပြောတကယ်မကောင်းလို့လား तू ပဲတည်တယ်နော်ပြောတယ်လို့ပဲတည်ရပြီးရင်စာဆောင်ကငါ့စီအောင်ပတ်စံစိတ်သိမ်းခိုးတော့ပါလေတကယ်ခိုးသွားလို့လား तू ပဲတည်တယ်ခိုးသွားတာမရှိလဲလဲပူးလက်ချက်လည်းမရှိဘူးတကယ်လည်းဘူးမှမခိုးဘူးအဲ့ခါမှာဘယ်လိုပြောမလဲမကောင်းတဲ့စိတ်ကိုမမွေးပါနဲ့လို့ပဲပြောချင်တယ်ကြာရှုံးရဲသူအရေးဆိုပဲမဲ့ပေါ့နော်ကြာရှုံးသွားတယ်ပြောလို့လားတဖက်သားကြရှုံသွားတယ်ပြောလို့လားပေါ့နော်အဲလောကကြီးထဲမှာကိုနဲ့ဆိုင်ရဆိုင်ရကိုပဲစိတ်ဝင်စားတာကောင်းတယ်ကိုအကြောင်းနဲ့ကိုနေတာပဲကောင်းတယ်ဒီဆယ်လီတမားတွေကတချို့ရှိရနှုတ်ပညာတမားတွေပုတ်ခတ်ခံရတယ်ဆိုတော့မနာလူလို့ပုတ်ခတ်ခံရတာတချို့ရှိတယ်အဲဘာလဲမုန်းတာဆိုတာအဓိကတော့ချစ်တာပဲချစ်တဲ့နေရာကနေဖြစ်လာတာပဲเนาะတချို့ကြတော့ယောက်ျားလေးရုံမာတယ်ဆိုရင်သူတို့အယမ်းလူကျင်တဲ့အရာတစ်ခုကိုမရတော့ဘူးဆိုရင်ယောက်ျားလေးရုံမာတယ်ပါးစပ်နဲ့ရုံမာတာနဲ့လက်တွေ့ရုံမာတာနဲ့စိတ်တွေကရုံမာတာနဲ့ဒီလိုမျိုးအလွာချင်းပဲကွာသွားတာပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တစ်ဖက်သားပေါ်မှာပေါ့နော်မြတ်တာထားတာပဲကောင်းပါတယ်လို့ပြောချင်ပါတယ်။အော်ကျမကလည်းလို့ထင်တာစာဆောင်ကဒီနေ့ဒီချိန်ထိစာဆောင်ကိုဘယ်သူမှဘာမှမလုပ်ပေးထားပါဘူး။ဘာမှမလုပ်ပေးထားလို့အခုထိထိတ်စီပဲစီးနေတာပါထိတ်စီခါရောမှာကိုယ့်အကူပဲပေးနေတာပါလို့အဲရှူတင်မာတော်ရှူတင်မန်နေဂျာရဲ့ထိတ်စီခါလိုက်ရှင်းပေးရတဲ့အချိန်ရှိပါတယ်ဘာဆိုတော့စာအဆောင်ကတော့စပွန်ဆာနဲ့ရက်တီဘူးကြိုးစားခဲ့တဲ့လူဆိုဒီ9နှစ်အတွင်းမှာအများကြီးပြောင်းလဲလို့ရတယ်ဆိုကိုယ့်အိမ်ကကိုယ့်အစီမှာရှိရပတ်စံတသိန်းနှစ်သိန်းကိုလေတခြားကိစ္စတွေမှာဝင်သုံးလိုက်လို့ရှိရင်ကိုယ့်အစီမှာအသုံးစရိတ်တွေပြတ်သွားမှာစိုးလို့လေအိမ်က9နေရတယ်နော်အိမ်က9နေရတယ်အစတုန်းက9သိန်း3သိန်း2သိန်းဘာလို့အိမ်9ခါကိုလျှော့ရတယ်အိမ်9ခါကိုလျှော့ရတယ်ကိုကဝင်ဝင်နေတဲ့လူဆိုဒီအမှုပညာအလောက်ကဝင်ဝင်အများများတယ်လို့လူတွေထင်ကြတယ်အမ်ဒါပေမဲ့ထင်တလို့လည်းမဟုတ်ဘူးဟုတ်တယ်နော်ဆိုကြိုးစားရတယ်ရင်းရတာတွေများတဲ့ခါမှာအမှုပညာသမားတချို့တဝက်ကစပွန်ဆာရှိလိမ့်မယ်ပေါ့နော်ဆိုမရှိတဲ့လူလည်းရှိလိမ့်မယ်ရိုးရိုးသားသားကြိုးစားတဲ့လူလည်းရှိလိမ့်မယ်အဲ့ဒီအပေါ်မှာမပုတ်ခတ်စေခြင်းဘူးဘာလို့အနုပညာသမားမှမဟုတ်ပါဘူးအပြင်ကလူတွေလည်းရှိရဲ့ဘာဆိုတော့သူတို့မိသားစုနဲ့သူ့အတိုင်းဝိုင်းမှာဘာဆိုမိသားစုအရေးပေါ့မောင်နှမအရေးရှိမယ်မိသားစုအရေးရှိမယ်စာနုစာဝတ်နေရဲ့အမျိုးမျိုးပေါ့နော်ကျမရဲ့ဖြည့်ရှင်းရတဲ့အခါမှာလူတစ်မျိုးတစ်ပုံပေါ့နော်အမျိုးမျိုးစွန့်စားပြီးဖြည့်ရှင်းကြတဲ့လူတွေရှိရဲ့အဲ့ဒီအခါမှာကိုကဘာမှမဖြစ်သေးလို့တစ်ဖက်သားကိုအဲ့လိုပုတ်ခတ်တာမျိုးဆိုရင်တော့စာဆောင်ကမကြိုက်ဘူးမလို့ခြင်းဘူးအဲ့လိုမပုတ်ခတ်စေခြင်းဘူးစာဆောင်ကိုမပုတ်ခတ်နဲ့လို့ပြောတာမဟုတ်ဘူးအဲကြိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့အဲကိုပတ်ဝန်းကျင်မှာရှိရလူတွေကိုအဲ့လိုမျိုးပေါ့နော်မမြင်စေခြင်းဘူးအမှုပညာသမားတွေမို့လို့စပွန်ဆာနဲ့နေတယ်ဆိုတဲ့ဟာမျိုးလည်းမဟုတ်ပါဘူးလူတိုင်းလည်းအဲ့လိုမျိုးမရှိဘူးဆိုလူတိုင်းလည်းစပွန်ဆာရှိရမဟုတ်တယ်လို့လူတိုင်းလည်းစပွန်ဆာစပွန်ဆာရှိတဲ့လူလည်းရှိတယ်မရှိတဲ့လူလည်းမရှိတယ်အဲ့ဒီပုံမှာပေါ့နော်ဒါကလူတယောက်ရဲ့ဘဝမှာပြဿနာအမျိုးမျိုးကိုဖြေရှင်းတဲ့ပုံချင်းမတူတာပေါ့နော်မတူတဲ့အခါမှာဒါကလည်းစပွန်ဆာလို့ကောင်းစင်တက်လိုက်ရင်လည်းတစ်ဖက်သားအတွက်မကောင်းဘူးပေါ့ဟုတ်